Okay, TBH Labs ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့ unboxing လုပ်မှာconsumer product တော့မဟုတ်ဘူး creator တွေအတွက်ပို့ပြီးတော့အထောက်အကူဖြစ်စေလိမ့်မယ်ဆိုတော့ကျွန်တော်ရှေ့မှာရောက်နေတဲ့ဒီပုံးက Aperture နေပဲထုတ်တဲ့ Amaran 200X ပါOppo Reno 5 Picture Live Together ဆိုတော့ဒါကဘယ်လိုမျိုး lighting မျိုးလဲအဲ့ဒါကိုနည်းနည်းလေးရှင်းပြခြင်းတယ်ဆိုတော့ Aperture ဆိုတာလောလောဆယ်ကျွန်တော်တို့အခုသုံးနေတဲ့ lighting တွေပေါ့နော်အဲ့ lighting တွေကကောင်းတယ်ဈေးကြီးတယ်ဆိုတာကျွန်တော်တို့လိုမျိုးသိရမလား social influencer လိုဟို vlogger လိုသိရမလား film making ဘက်ကလာတဲ့သူတွေမဟုတ်တဲ့သူတွေအတွက်ကတော့ဈေးကြီးတယ်ဒါပေမဲ့ film making industry အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါဈေးသက်သာတဲ့ light တွေပေါ့ဆိုတော့ကျွန်တော်တို့ကဈေးသက်သာနဲ့ quality ကောင်းကောင်း lighting တွေလိုချင်တယ်ဆိုလို့ရှိရင် Aperture ကိုပဲပြေးရလိမ့်ရှိတယ်ဒါပေမဲ့ပြဿနာကသူ့ရဲ့ဈေးသက်သာတယ်ဆိုတာမလုံလောက်သေးဘူးကျွန်တော်တို့မတက်နိုင်သေးတဲ့အနေအထားမျိုးမှာပဲရှိနေသေးတယ် Aperture အဲ့ဒါကိုစဉ်းစားမိတဲ့အခါကျတော့ okay ငါတို့ဈေးပိုသက်သာတဲ့ version တွေထုတ်မယ် quality ကလည်းကောင်းရမယ်ဈေးကလည်းပိုသက်သာရမယ်ဆိုတဲ့အခါမှာ lighting ရဲ့ price to performance scheme လေးတွေပေါ်ထွက်လာပါတယ်ပြောမယ်ဆိုတော့ဖုန်းလောကရဲ့ Xiaomi တွေပေါ့ဗျာအဲ့ကောင်လေးထွက်လာတယ်ကျွန်တော်ရှေ့ကိုရောက်နေတာအဲ့ဒီ line up ထဲကအကောင်းဆုံး line up ပါဆိုတော့ Aperture ရဲ့ Amaran မှာကျွန်တော် line up နှစ်ခုရှိတယ်100ရဲ့200ရဲ့အဲ့ဒါမှာ 100D 100X 200D 200X ဆိုပြီးတော့နှစ်ခုစီထပ်ခွဲတယ် D ဆိုတာ day light ဗျာ9600 Kelvin ထုတ်ပေးတဲ့ကောင် X ဆိုတဲ့ကောင်ကကျတော့ Bicolor ဒီ 200X ဆိုလို့ရှိရင်2900 Kelvin ကနေပြီးတော့6500 Kelvin အထိအပြောင်းလဲလုပ်လို့ရတယ် Okay ဆိုတော့ကျွန်တော်တို့ဖောက်ကြည့်အောင်အိုးလာလာဆိုတော့ဒီ box ထဲမှာဒါလေးကိုဖယ်လိုက်မယ်ဆိုရင် Okay ပါချာရဲ့ sticker တွေပါမယ်ပြီးတော့ product menu တွေပါမယ်ကောင်းဖယ်လိုက်မယ်ဆိုလို့ရှိရင် Okay ဒါတော့သူ့ရဲ့ light ပေါ့နော်ပြီးတော့ reflector ပါမယ်adapter လေးပါမယ်ပြီးတော့ရင်သူရဲ့ power cord လေးပါမယ် Okay ဆိုတော့တခုသတိထားမိမှာရှိတယ်အဲ့ဒါက Aperture သုံးနေတဲ့သူတွေဆိုလို့ရှိရင်သတိထားမိပါမှာနော်သူ့မှာ carrying case မပါဘူးဆိုတော့အဲ့ဒါသူ weight shot လိုက်တဲ့အထက်ကတခုပေါ့နော်ပြီးတော့တခြားသော Aperture lighting တွေနဲ့ရှင်လိုက်မယ်ဆိုရင်သူ့ရဲ့ housing က plastic housing metal housing မဟုတ်တော့ဘူးဆိုတော့ပိုပေါ့တယ်တစ်ချိန်လေးမှာပဲနည်းနည်းလေးပို့ပြီးတော့ချိဖြစ်တယ်လို့ခံစားရတယ်ဒါပေမဲ့အပေါ်သားဆန်တဲ့ housing တခုကတော့မဟုတ်တာသိကြတယ် Aperture လောက်ကတော့ဘယ်လိုမှ rigid ဖြစ်မှာမဟုတ် Aperture သိရမလားဟိုအကြမ်းပန်းခံဖို့တို့ဘာတို့ထည့်စဉ်းစားထားတယ်ဒီကောင်တွေကအဲ့လိုမျိုးထည့်မစဉ်းစားထားဘူး Aperture ရဲ့ထားပါတော့ 120D Mark II တွေပဲဖြစ်ဖြစ် 300D Mark II တွေပဲဖြစ်ဖြစ်သူတို့ရဲ့ build quality တွေကိုကြည့်လိုက်မယ်ဆိုရင်သူတို့က rental ဓမားတွေတုံးလို့ကောင်းအောင်ပေါ့နော်ဆိုလိုချင်တာကဟိုကြိုက်တဲ့လူလာတုံးကွာကြိုက်တယ်လို့တုံးကွာငှားတုံးတဲ့သူအနေနဲ့ကလည်းဈေးသက်သာရမယ်ငှားတဲ့ rental house တွေအနေနဲ့ကလည်းသူတို့ပေးရတာနဲ့ပြန်ရတာနဲ့တန်ရမယ်အဲ့လိုမျိုးတွေထည့်စဉ်းစားထားတာဒီဟာကိုတော့ rental သမားတွေသိပြီးတော့သဘောကျမှာမဟုတ်ဘူးဘာလို့လဲဆိုတော့ငှားတဲ့သူတွေလက်ထည့်ရောက်သွားရင်တော့စုပ်ဖြတ်တတ်သွားမယ်သဘောမှာတော့ရှိတယ်ဒီ lighting ကကျွန်တော်တို့လိုမျိုးသိမလား home studio လေးမှာပဲတကိုယ်ရည်တကာရသုံးမယ်ဆိုတဲ့ဟာမျိုးတွေသိပြီးတော့နေရာမရွှေ့ဘူးဆိုတဲ့သူမျိုးတွေအတွက်ကတော့တော်တော်လေးအဆင်ပြေလိမ့်မယ်ဆိုတော့သူ့ရဲ့ဒီ handle တွေဘာတွေကအစတော့ plastic ဖြစ်သွားတာပါနော်ဒါပေမဲ့ rigid တော့ဖြစ်တယ် Okay ဆိုတော့ဒီနေရာမှာ umbrella holder လေးပါတယ်ဒါတခြားသော Aperture lighting တွေမှာဒီကောင်ပါလိမ့်မရှိဘူးပေါ့နော်ဒီကောင်က bounce mount ပဲဆိုတော့ကျွန်တော်တို့အရင်တုန်းကဒီ 120D တို့ 300D တို့အဲ့လိုမျိုးတွေသုံးတဲ့သူတွေဆိုလို့ရှိရင်အဲ့ဒီ modifier တွေကဒီမှာလဲသုံးလို့ရအောင်မယ်ဆိုတော့သူရဲ့ lighting ကဒီလိုမျိုးပေါ့နော် single source ပေါ့ Okay ဆိုတော့ဒီကောင်ကိုနည်းနည်းလေးစမ်းသက်ကြည့်ရအောင်အော်နေတခုထပ်ပြီးတော့သတိထားမိတာရှိသေးတယ်အဲ့ဒါက
ကျွန်တော် aperture 120D တို့ 300D တို့လိုမျိုး control box တက်နဲ့မဟုတ်ဘူးဒီကောင်ကဒီမှာပဲတဲ့ပဲသွားတာသိရမလားဂျားထဲမှာ control box တွေပါတယ်မရှိဘူးဆိုတော့ဒီအောက်ထဲမှာသူ fan လေးရှိတယ် power ဖွင့်ပိတ် close ရှိတယ်ပြီးအနောက်ကဟာတွေကတော့ကျွန်တော်တို့စမ်းသုံးကြည့်ပြီးတော့မှပဲပြောကြမယ်ဒီနော် okay ဟာရဒီနေရာလေးမှာတော့ aperture ရဲ့အပက်ကလေးပါသေးတယ်ဒါလေးကဒီ product တစ်ခုလုံးမှာ premium အဖြစ်ဆုံးခံစားချက်ပဲ power cord ကတော့တော်တော်ရှည်တယ်ဒီကောင်က power cord နဲ့ adapter နဲ့ကြားထဲမှာ3 meter လောက်ရှိမယ်တဲ့ဆိုတော့လုံလောက်တော့ရှည်ပါတယ်လို့ပါအိုးလာလာမှားသွားတာအိုးလေးရေโอเคဆိုတော့ဖွင့်ကြည့်အောင်โอเคတသေးလေးရင်ဖွင့်ကြည့်ရတယ်ဘာလို့လဲဆိုတော့ဒီကောင်ရဲ့ output ကဘယ်လောက်ကျန်းလဲဆိုတာကိုသိလို့ဒီ Amaran 200X တော့မဟုတ်ဘူးကျွန်တော်ဖတ်ကြည့်ရတဲ့လောက်ကတော့ 200D ဆိုလို့ရှိရင်ကျွန်တော်တို့ 300D Mark II နဲ့တောင်မှရှင်လို့ရတယ်သူရဲ့ output ကပိုတော့များသေးတယ်ဒါပေမဲ့ 200X ကကြတော့နည်းနည်းလေးသူက output ပိုနည်းတယ်ဒါပေမဲ့Bicolor ဖြစ်သွားတယ်သူရဲ့ color range ထဲမှာ tungsten ဘက်ကိုရောက်မယ်ဆိုလို့ရှိရင်တော့သူက brightness နည်းနည်းပိုနည်းမယ်အဲဒီ daylight ဘက်မှာတော့သူ brightness ပိုပြီးတော့အားကောင်းတယ်ဆိုတော့ဒီမှာ display လေးပါတယ်အဲ့ဒီ display လေးကဒီအနောက်ကိုရောက်နေတာတိတ်တော့မမိုက်ဘူးဘာလို့လဲဆိုတော့ဒီကောင်က lighting ဖြစ်တဲ့အတွက်အပေါ်တွေမှာတက်နေမှာဗျာသိရမလားဒီကောင်ကိုမြင်ရဖို့နည်းနည်းခက်ခဲတယ်ဒါပေမဲ့တိတ်တော့ကိစ္စမရှိဘူးဘာလို့လဲဆိုတော့ဆက်ပြောပြမယ်သူ့မှာဒီမှာ BT reset ဆိုတဲ့ clock ပါတယ်အဲ့ဒါလေးကိုနှိပ်လိုက်ရောပြီးလိုက်ပါနော်နှိပ်လိုက်ပြီးokay 100% ပြည့်သွားပြီဆိုလို့ရှိရင် success ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ Sidus app ထဲကိုဝင်လို့ရတယ်ဆိုတော့ဒီ Sidus link app ဆိုတာ aperture နဲ့ထုတ်တဲ့ MIDI အကုန်လုံးကိုတနေရာထဲမှာပဲထိန်းချုပ်တာဆိုတော့ကျွန်တော်စီမှာဆိုလို့ရှိရင်ဒီမှာ 300D Mark II တစ်လုံးနှစ်လုံး Nova တစ်လုံးအဲ့ဒါတစ်ခုချင်းစီကိုဒီကနေပြီးတော့အဲ့လိုမျိုးလှမ်းပြီးတော့အဖွင့်ပိတ်လုပ်လို့ရတဲ့ဟာဗျာနောက်မှာဆိုလို့ရှိရင်လည်း Nova ကိုဖွင့်ပိတ်အဲ့လိုလုပ်လို့ရတဲ့နေရာဆိုတော့အဲ့နေရာမှာဒီကောင်လေးကိုထည့်မယ်အဲ့ဆိုရင် plus ထဲကိုနှိပ်လိုက် new fixture တွေကိုဝင်အဲ့မှာ Amaran 200X ပေါ်ပြီအဲ့ဒါကို setup နှိပ်လိုက်အဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Sidus link app ထဲမှာဝင်သွားပြီအဲ့ဒါကိုဝင်ပြီးတော့ဒီမှာ color temperature ချိန်တာ intensity တိုးလျှော့လုပ်တာအဲ့ဒါတွေအကုန်လုံးကိုဒီကနေလုပ်လို့ရပါပြီဆိုတော့ကျွန်တော်တို့ effect ထဲမှာဝင်လိုက်ပြီးပြီဆိုလို့ရှိရင်effect ထဲမှာ fireworks effect တွေfaulty bulb effect တွေ lightning effect တွေ TV effect တွေအဲ့ဒါတွေအကုန်လုံးတွားလို့ရတယ် okay ဆိုတော့ဒီမီးရဲ့ output ကဘယ်လောက်ကျန်းတယ်ဆိုတာကိုကျွန်တော်မြင်တာအောင်ပြမယ်နော်ဆိုတော့ white ထဲမှာပဲကျွန်တော် Kelvin ကို9600ထားပြီးတော့ဒီကောင်ပေါ်ထောင်ပြဟဲ့ဒီကောင်ကိုပေါ်ထောင်လိုက်100% ကြိုက်လာတော့မသိဘူးပြိုပွေးသွားတာပဲပိတ်မယ်ဖွင့်မယ်ပိတ်မယ်ဖွင့်မယ် okay nice ဆိုတော့တော်တော်လေးဘယ်လိုပြောရမလဲ seamless ဖြစ်တယ်ဒီ aperture တွေတုံးနေတဲ့သူတွေဆိုလို့ရှိရင် ecosystem ကဒီ ecosystem ကနေပြီးတော့အပြင်မထွက်ချင်တဲ့သူတွေအတွက်ဈေးကလည်းအများကြီးထပ်မသုံးချင်ဘူးဆိုတဲ့သူတွေအတွက်ကျွန်တော်တို့လိုလူတွေအတွက်ဒီ Amaran line up လေးကတော်တော်လေးကိုအသုံးဝင်တယ် okay ဆိုတော့ခင်ဗျားတို့ရော content creator တွေထဲမှာပေါ့နော်ဗာမီးတွေတုံးနေကြလဲ aperture နဲ့ပတ်သက်ပြီးတော့ experience လေးတွေရောဘယ်လိုတွေရှိလဲအောက်က comment ထဲမှာဝင်အောင်ဆွေးနွေးညှင်းခုန်သွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့ wow wow pow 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 pow